ဖြစ်ရေးစီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်ကျွန်တော်တာဝန်ယူဆောင်ရွက်ခဲ့တဲ့အချိန်ကာလအတွင်းမှာလုပ်ငန်းကိစ္စအဝဝအများကြီးတိုးတက်ပြောင်းလဲလာရဲဆိုတာဘယ်သူမှမငြင်းနိုင်ပါဘူးကျွန်တော်တာဝန်ခံတယောက်အနေနဲ့စကားလေးတစ်ခုတော့ပြောပြရတယ်ဗျာလုပ်ငန်းတိုးတက်လာတာကတော့ကျွန်တော်မငြင်းလို့ပါဘူးဒါပေမဲ့ဝန်ထမ်းတွေရဲ့ရပိုင်ဝင်အခွင့်အရေးတွေကတော့ဒီတိုင်းကဒီတိုင်းပါပဲတိုက်ကိုအိမ်ထဲကအိမ်ပြေမထွက်ဘူး
ကျွန်တော်တိုင်နဲ့ပြောထားရတဲ့အမိပါကျွန်တော်ဒီမကောင်းလာတဲ့အမိကျွန်တော်အယူမဟုတ်ဘူးကိုကြီးကျွန်တော်လုံလောက်တယ်ွားကျင်တဲ့ချင်းတွားဝှက်ကြည့်တယ်ကျွန်တော်ထင်ဟာဘာပြောလဲဟာခုနာတော့ကမျက်တာခုနာတော့ကလေးတယ်နဲ့ခုနာတိုင်းငါ့ကိုပြန်ပြောရင်ဟဲ့ငါပြန်ပြောလို့မင်းကပြောနေတယ်ကျွန်တော်ယူကိုပြောနေတာဘေးဘာလို့ပြန်ပြောလဲဟမ်ဘာလို့ပြန်ပြောလဲဘာလို့ပြန်ပြောလဲဘာလို့ပြန်ပြောလဲဒီကဒီတော့ဘာကြောင့်ဒီရောမှာရရောမင်းသိလို့တော့ငါအစားအသွဲပေးထားလို့ဒီပုံစံတိုင်းနေရတာတို့မဆိုစတန်ဒီဓာတ်မှာသွားနေရမယ်ဆိုတော့ဒီမျက်မျက်ထားဒီတော့ခေါ်ပါတော့ငါမသိစီရတယ်ရမပေါ့ဒါကောင်းနေကြရခဏခဏလေးချလို့ဟုတ်ကဲ့ဒီကောင်းမြတ်လုံးလေးကြည့်ရတာပုံမှန်ပြန်ဖြစ်လာတယ်ပြောဆိုလည်းနေနေရဲလာတယ်မေးစေုံမှမတတ်ရလားဟုတ်တာပဲဟုတ်အမေမိနေလို့စေကုန်ရလျက်ရှိပြီဟာတလောက်အရေးကြီးတဲ့ကိစ္စမှာမေးရတယ်လို့ခင်ဗျာဒီကိစ္စပေါ်ပေါ်ဆာဆာမလုပ်ပါနဲ့ခင်ဗျာကျွန်တော်အပြစ်ရှိတယ်တဲ့ရည်ကိုဖျက်သွားပါမယ်ကျွန်တော်ထင်တာပဲဒီကောင်စိတ်ပြတ်လို့ပုံမှန်စိတ်နဲ့ပြန်ဝင်လာတာဒီမှာမယ်ကျွန်တော်ပေးတဲ့ဆေးကိုသာအမေမှန်မှန်တိုက်တာအမေနဲ့ကျွန်တော်တို့တသက်ညိုးနေစာဆိုတဲ့ကောင်ဖျောင်းရုပ်တရုပ်လို့အမြဲဖြစ်နေစေရမယ်ညိုးနေစာစိတ်တောက်ချင်ရောက်ပြီစိတ်တောက်လာဟေးဒီဖီမကိုရီးယားကအမောင်နဲ့ကျွန်မနားနေပြီလေဟုတ်လားလေးလေးဟွာတိုက်တယ်ဆိုရင်နောက်ဘယ်တော့မှမတောင်းနဲ့နော်ဟင်ဘာဖြစ်လို့လဲဖီနဲ့ဘွားလေးလေးကိုနိုင်ချင်းနေတော့အဲ့ဒီဆေးကိုတိုက်နေတာစနေပြောတာနားထောင်နော်ဘွားဆေးလာတိုက်ရင်တောက်ချန်ဆောင်ချစ်တိလာဒါပေမဲ့ကိုအချမ်းနဲ့ကို
没把爱，离我离他最最妈的别人，刚跟个变得了大哈家大门。哎吧，哥，酒店买那家水路，俺对象表他了嘞。哎呀，没表怎么打手？还白干嘛嘞？我们超白打老戏了。哦，那哪有啊？哥，学这样那得教人咯。没有，那看来没有。哈哈哈哈哈哈！恁这老年人家还忙不住嘞，地内嘛，可路外堵了，白路路牛那也忙的瓜。啊，哎呀。没那么看无所谓行了，没三百多大的片，瞧白大西人那个狗东东没压给是吧？没呀的瓜，俺一楼的娘们拉瓜，瞧白对吧？那怕包的，俺那所以一表你的没拿，俺漂亮。没呀的瓜，将来这把狗多少那来嘛？俺来必须多养我妈说，将来这把狗没上门呢，哎呀你错了。搞嘞。将来得陪我咯，俺媳妇陪我吧呐。哎呀，都苦恼死人了。妹妹也没出去在那看嘞，那看着陪病了，地段了。哎，这都怕嘛么子？哎妈，死的这么慢的，阿老漂不了，搞油工的嘛，发达嘞。没有要管教你的吧，主任啊？那，刚刚有钱也不爱多少呢，有钱不爱不干的，看哪一套了嘛？有些哪一个了比较麻烦，你呀，要交完。哎，我阿叔爱买多少面包呀？阿哥对呀，别嘞，我不留了这嘛，不是你面阿姨，大爷别哭了。小子呀，哈，啊，我把路哭了嘛嘞，但我不是没糊涂呀，嗯，好阿哥对呀，这都不是你面阿姨，别呀啦嘞，我嘛吧，别呀，你那怕啥路嘞？明天你过两股多少人哈？嗯，八路多啊，慢慢飙升，后背也嘛拍到外面了。啊，过度远了，哎路啊连那道路的路段，你怎么再把握？没见你来得来啊？我后面半熟半硬的飙你来着。哎哩，好大呗！你呀哩，都那年年八十六年都给啥温笑话了？在那不？伊哩呀哩，你弄那过度远哦，比这木工比咱麻嘞。哎，还在木路古里啊？没撇的呢，没撇呀！没骂的呢，没骂。你弄我来听你啊啦！啥么讲的路孬孬嘛？你做咩呀？这啪啪啪完嘞？都那面都没这嘛？哎呀哎呀！你那表得开了？没过啊，俺老爸妈没表。你呢？你怕你少表哪里？你喏，你身有高人，你撇在哪里？身骨也没少表么的呢？俺每个人都娘妈妈有多大多大甩出去嘛？去吧啦！你那手带哪呗？过多没有路线，一路都没几万啦。哪路没几万？给恁恁多吧罗哈，我路飞机的干过，一个月多几没路哈。对吧？喏，就是没得没有多安没路啦。我帮我帮安安哈，呀，来不多。过多呀，过多呀喏，哎，你没得没有多安安安的。啊，你你也把路路嘞？恁路嘞没那安安嘛跑路。你妈的，安我们家路拍白奶奶，呀，不如拉瓜，你有嘛嘞？轻功、力功，赶紧表明嘞。
တူတူနဲ့ဘာဖြစ်လာတာလဲအေကနာသားနဲ့ရံဖြစ်လာပြီထင်တယ်လားကြီးလေးသားကလေနင်းလူဆိုရင်ဘယ်တော့မှအကောင်းမပြောဘူးဟိုရှုပ်ကောင်ဖိုးထူးနေတယ်ပိုဆုတ်တော့တာပေါ့ကြီးလေးရဲ့သားနဲ့ဘာမှတွေ့ခဲ့လို့လဲဒီကောင်လေးမနေ့အစိုးရထွက်သွားတာအကြီးလေးဖြင့်လေဟိုသူမနေ့စာစားမယ်ဆိုလို့ပြင်ထားတာဒီတိုင်းပဲတမီးတော့ဘာစားပြီးပြလဲစားတော့ပါအောင်လားအကြီးလေးမယုံမသိခဏနော်哎你那里可得快不要挖路了好快哦哦哎哎哎哎哎呀你妈在给蓝地屋我好得多那里没有你的你那屋嘛是哪里的我是做了碗里啊姑姑家那姑姑都来嘛不算你娘一堆的姑姑家不算你路了姑姑都还不要人的好啦姑爸比他说好比好比你妈娘的话一流的ခေါကောင်ကလေပတ်စံလို့ဒီဒီနဲ့တောင်းတာ VC ဘင်းသားလုံးမလို့တဲ့အဲ့ဒါအကြီးလေးကလေသူအယူထားတာငွေအကုန်မခံနိုင်ဘူးလို့တော်တော်လေးကိုဆူလိုက်ရတယ်ပေးကြပါပြီအကြီးလေးငကက်ကိုအခုသူကချော်နေမှာပေါ့ဟေးဒင်းတော်လားပေးဖို့တာပြင်မေတော့သမီးလားသူရှိတဲ့နေရာအမိလိုက်ကြအကြီးလေးကခဏကောအကြီးလေးကလေးကိုယူသွားမယ်လေကိုလိုက်တဲ့ခါကျတော့အကြီးလေးလည်းမနာတော့ဘူးငါသမီးတော်ကျွန်တော်ဤရှင်မဖြစ်တော့ချစ်ချင်းမြတ်တာ ਉ တင့်မိခင်အသေးနှလုံးနဲ့လဲလဲယူငင်ပြီးတော့အမောင်လူလင်စကားသာတိပါသည်အရှင်သမီးကတ်ဘာဘာလို့လဲဆရာလူလင်နာတော့ဝီစကီပဲဗျာကျွန်တော်ပြောတာတေးဆောင်တာကိုပြောတာဆရာအေးဆရာလည်းမင်းတေးဆောင်ဖို့ပဲပြောနေတာကွာမင်းကမရရမနေနေအောင်ဖြစ်နေတယ်ဆိုတော့ငါတို့ကလေကြေးကြီးတေးခေါ်လာတဲ့မင်းသားကိုခဏနာကြီးမင်းကိုအစားထုတ်ရိုက်နေရအဲ့တော့သူနာနာနေနေအပန်းဖြေဘူးဝီစကီလိုတယ်လို့ပြောတာမင်းသားကဝီစကီကြိုက်တယ်ဟောဩပေါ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 ဗျာမင်းသားလိုတာလေးတွေကိုဖြည့်ဆည်းပေးရမှာဆိုတော့ဒါအပြင်ဘာရှိသေးလဲကွာမင်းနာမည်ကြီးမင်းသားဖြစ်ချင်းတို့ရအသေးကတ်ထားလိုက်သူတွဲခေါ်လာတဲ့အမှုပညာရှင်တွေဒုတ်ရုပ်ရှင်လောကမှာနေမှာမနေတာကွာနားဟဲ့တင်လို့ပေးတဲ့ခန်းရိုက်မယ်အခုကျွန်တော်တွဲခေါ်ပါတော့ကိုနော်ဘာဖြစ်လို့လဲစတော့နာနေလို့လဲအခုကလေရုပ်ရှင်လောကမှာနာမည်ကြီးမင်းသားတော်တော်များများကိုတွဲခေါ်ခဲ့တယ်ဆိုမင်းကဘာသူပြောလဲဟိုဟိုမျက်နှာအောက်သိုးသိုးရှူတင်နေတဲ့လူတကာကိုလိုက်မှန်နေတဲ့ရှူတင်မန်နေဂျာပြောတာအကူကလေဘယ်မင်းသားတွေကိုတွဲခေါ်ခဲ့တာလဲဒွေးတို့လူမင်းတို့လူမိုးတို့လားအများဆုံးတွဲခေါ်ရတော့ဘဘဦးသူခါပါပါ तू ကမစ်စစ်တိတ်မကောင်းဂျန်တဲ့လူတွေကတော့အေဝမ်ဦးတင်မောင်တို့ဦးညီပူတို့ပေါ့ကွာဟမ်မင်းသားလဲဗျာမင်းသားအတက်ကဘယ်လောက်ရှိသည်လို့သူတို့တွဲခေါ်နိုင်ပါလဲဟမ်သူတို့တွေရုပ်ရှင်ရိုက်တော့မင်းသားတော်မွေးမှာမဟုတ်သေးအဲ့ဒါကြောင့်တွေ့ရတာပေါ့ကွာတနေ့တခါလုတ်တဲ့ရုပ်ရှင်တက်ကြီးပူဇော်ပွဲတွေမှာငါပဲအဲ့ဒီဆရာကြီးတွေကိုအများဆုံးတွဲခေါ်ပြီးတော့ရုပ်ရှင်ကတော်ကန်ဆင်းမို့တင်ပေးရတာကွာတခြားလူလည်းကောင်းရိုက်ခွဲပလိုက်ဒီလေဒါရိုက်ခေါ်နေတယ်ဆက်ရိုက်မယ်တဲ့ဟုတ်ကဲ့ဟုတ်ကဲ့မင်းသားဟဲ့ပြင်းပြီအခုခဏတွဲပါဦးဟမ်ကျောက်ကလူနေကမိအတင်းနှလုံးကိုလက်နှစ်ဖက်နဲ့ယူပြီးတော့ပြေးလာမယ်အဲ့ဒီမှာကင်မရာရှေ့နားလဲကြောက်ရဲလဲကြသွားမယ်တင်းနှလုံးကနေပြီးတော့တာလူလေးဖေများနာသွားလဲကွယ်လို့ပြောမယ်ဟာမိအတင်းနှလုံးကနေအမေရုပ်ပုံသာဖြစ်သွားဖို့အတွက်ကတော့အဲ့ဒီနေ့ခက်မှာငမငါကွန်ပျူတာအဖက်နဲ့လုပ်ယူမယ်မင်းလုံးဝမှာကဒီအတဲနှလုံးကနေပြီးတော့အမေရုပ်ပုံလွားကြီးဖြစ်သွားတယ်ဆိုတော့ဒီကေရှင်ထဲမှာခံစားပြီးတော့တရုပ်ဆောင်ရမှာအဲ့တော့မင်းနားလေလားဟိုဆရာကျွန်တော်တကယ်ငုံရမှာလားဆရာမင်းမေတယောက်လုံးကရင်ကိုခွဲပြီးအသေးကိုထုတ်ပေးတာမင်းကပျော်နေချင်လို့လားငိုရမှာပေါ့မျက်ရည်အတောက်လိုက်ထွက်အောင်ငိုရမှာကဲရိုက်မယ်ဟဲ့
တဲ့နှလုံးအစင်းလေးဖြည့်ရိုက်မယ် ready ပါပဲဆရာ ready ပါပဲမဲပေါ်ရဲဆရာလေးကျော်ဈေးကြီးပေးပြီးဆွဲလာဆရာတို့ရတို့ရရုံးမေတ္တာလေးဆောင်ထားလိုက်ရဘာလဲပေါ့ပြုတ်စီလေးဘာလို့ပို့လဲဟာမေးလဲကြသွားတဲ့ခါကျအပြုတ်စီနဲ့ခိုးပြီးတုတ်လိုက်မျက်ရည်တွေပန်းပြီးထွက်လာလိမ့်မယ်အကယ်ဒမီရှော့ပဲရအကယ်ဒမီရှော့ဟေးကြီးသူပဲပါရရိုက်မယ်ဟေး ready ပါဆရာ action ကွန်ပျူတာအစားချက်ချင်းအမေဖြစ်သွားတော့ဟဲ့ကငါတကတစ်ဖက်ပမာလဲဟာအမေအမေဒိုင်လော့တွေမားနေပြီမေတကယ်ဆိုရင်လေတားလေးလူလေးဘယ်နာသွားသေးလဲအဲ့လိုမေးရမလို့မေအောင်မေဘာလို့မေးရမလဲနင်ကငါတကတစ်ဖက်လဲခိုးရမ်းသေးတယ်နော်နင်မြေကြီးပေါ်မှာမှောက်ရဲလဲတာနဲသေးတယ်ငငရဲအိုးကိုလေးစောက်ထိုးစစ်မဲ့ကမေရလဲဗျာကိုသားထိုးထက်ရောက်ကန်ဒီမှာဒီလိုလာဖြစ်ရတယ်ตาลิอมิอเตยเจ้า VCD ย้ายနေတာမြင်ဟာတယ်ဘာမှလည်းငါ့တယ်အမလို့တော့မာရုံဒီမာလေးအမေတယ်အမေအเตยလေးဟောဟမ်ဟဲ့ဒါစောစောတော့ငါမိုက်တီတို့အမဲပေါ်တဲ့ဆရာဖုတ်ထုတ်လာဆက်သွားတယ်အသေးလုံးကြီးမလားဟဲ့ခွေးတလေးဆန်လေးနေငါ့တကောက်ကိုလည်းခုတ်ရောင်းနေတယ်ငါ့ကိုလည်းနေရလေနွားမကြီးလို့ပြောလိုက်တယ်ဗောဟဟလားဘုံဘုံဘုံခွေးလာလို့အမေမလုပ်နဲ့အမေမလုပ်နဲ့အမေမဟုတ်ဘူးမေအာစေယောဂရှိနေပါလေဆရာ။သူလွန်ခဲ့တဲ့တစ်နှစ်ကျော်တည်းကသူ့စိတ်တွေဘယောက်မြဲဖြစ်နေတာ။ကိုကျမတို့ပြနေကြဆရာဝန်ကခီးလိုနေတာနဲ့ဆရာကိုပြင်ပြီးပြတာပါရှင်။ဘွားကလည်းဆရာဝန်ကဘွားတက်ဖို့ပြီးမှာပေါ့။လေးလေးမှဘာစေယောဂမှမရှိဘူးဆိုသမီးလည်းသိတယ်။ဟဲ့။ခလေးကခလေးပါတော့လေဆရာ။ဟွန်းဘာဖြစ်နေကြတယ်ဘသူဘာဖြစ်လို့လဲဟိုတနေ့ကကိစ္စကြောင့်မောင်ကြီးအကြောင်းလုံးဖျားရခြင်းသာပဲကိုရီးယားလည်းပြီးပြီးတော့ဒီအောင်ရမ်းနေပြောနေတာဒေါက်တာဆုံးမရှိဘူးပုံစံတော့ဒေါက်တာဆုံးမကလည်းမနေရောက်လို့ဆိုတာစီးကံကိုကျွန်တော်ရောက်နေရတယ်ကျွန်တော်ဒီရောက်လာတာပါဘာတဲ့ထွေးမှတ်နေလို့ပြပြပါဘူးဒီနေ့လောက်နေအကောင်းဆုံးပါပဲမေးရလဲဗျာကျွန်တော်ကြီးဖုန်းဆက်လိုက်ရတယ်ဆရာကိုအားနာစရာကြီးအားနာကြမလို့ပါဘူးဗျာဆရာကိုကျွန်တော်လူနာရှိနေနေအောင်ရောက်သွားရမယ်လို့ပြောပါဒါနဲ့ခုနကအညီပြောလို့ပြီးလေစိတ်ဝင်စားကြရကိုတူရဆေယောဂဝေဒနာလေဆိုတော့ဘလို့ဆေယောဂလေးလဲဟုတ်ပြောရတော့နည်းနည်းရှင်းပါဆရာလူနာမောင်မျိုးနေသာဟောရီကကျွန်တော်ရဲ့ဇနီးမတိတာရဲ့မောင်ပါတက္ကသိုလ်ကနေဘွဲတစ်ခုရပြီးစင်ကာပူမှာအလုပ်သွားလုပ်နေတာဆိုပါတော့သူ့ရဲ့အဖေကျွန်တော်ရဲ့ရောက်ခမကြီးစုံပါသွားတဲ့အချိန်ကြမှာသူကစင်ကာပူကပြန်လာပြီးဖေးရဲ့လုပ်ငန်းတွေကိုဦးစီးလုပ်ကင်ခဲ့တယ်ပြန်ရောက်ခါသာဆိုတော့လုပ်ငန်းသဘောတရားတွေနားမလဲတော့ကျွန်တော်တို့နှစ်ယောက်အတူတူတွဲပြီးလုပ်ခဲ့ကြရဆိုပါတော့တညကျွန်တော်တို့နှစ်ယောက်လုပ်တွေလက်ဆတ်တက်ပြီးဟိုတယ်ရနေအိမ်ပြန်ဖြစ်လာတယ်ဟုတ်လားဘာဖြစ်တော့လဲဘယ်ထိတော့လဲအာမင်းကလည်းတူတူပြောစားပါကွာ
ူနာရဲ့ကြောက်ကုန်တော့မင်းမောင်တိုက်ခံရမို့မင်းမောင်သူများကိုတိုက်လာတယ်တိုက်လာသူကလည်းတခြားလူဆိုတို့အလုပ်ကမှညားတော့စိုးသိသူအချိန်ကြီးရတာနှိမ်မတော့မအားမစိတ်ဝင်လိုက်ပုံမှန်ခေါင်းပြောရစီတိုင်းဖြစ်လာဆိုစိတ်ကဘယ်လိုဖြစ်တာလဲဒီလိုလားမတော့ဘူးကြာဒီကိစ္စဘယ်လိုမှသိလို့မဖြစ်ဘူးလားစေးရောရောတော့စိုးသိမ့်တက်ကိုမမီတော့ဘူးလားအဲ့ဒီချိန်အစားပြီးမောင်မျိုးရဲ့စိတ်တွေကမတီးမငြိမ်ဖြစ်လာတော့တာသူ့ပယောကကြောင့်လူတယောက်အသက်ဆုံးရှုံးသွားရတယ်ဆိုတော့ဥပါဒံအစွဲနဲ့သူဟာအမြဲတမ်းတုံ့လို့ခြောက်ချနေရတာအားကြောင့်မို့လို့လဲကျွန်တော်ကလုံမဲကိစ္စအဝါဝါကိုတာဝန်ယူပြီးလောက်ကင်ပေးနေတာပါအဲ့ဒီလိုဖြစ်နေတော့စေးရောကလည်းမပြောနိုင်ဘူးဗျကျွန်တော်စမ်းသပ်ကြည့်ရတဲ့လောက်တော့ရုပ်ပိုင်းစိတ်ပိုင်းအမျိုးစလုံးအားနည်းနေရတာလွဲပြီအကောင်းပကတိပါပဲဟာစိတ်မမှန်တာတော့အမှန်ပဲဆရာ तू တောက်နေကြစီးတွေပြတ်လို့ရတော့ဟာအမေကလည်းကိုနားမလဲတဲ့ကိစ္စဘာလို့ဝင်ပြောနေရလဲဆရာဆရာလည်းရောက်နေကြတယ်ဘာမှတော့အဲ့မခံသေးဘူးမေးဆရာတို့တခုလုပ်ပေးလိုက်ပါလားအဘူတောက်မလားအေးတောက်မလားဆရာမိပါစီဗျာကျွန်တော်ပြန်ရင်ထမင်းစားတော့မှာပါဘာပဲဖြစ်ဖြစ်ပါဗျာကိုမျိုးနေသားရဲ့အခြေအနေအပြောင်းလဲဖြစ်သွားအောင်တခုခုတော့လုပ်ပြီးဖို့လိုလိမ့်မယ်အလုပ်ပတ်ဝန်းကျင်ကူဘောဗျာဆရာသူ့ကိုအိမ်တော်ပြုပလိုက်ရောအကောင်းဆုံးပေါ့ဗျာဘဝအပြောင်းလဲပေါ့ဒီကြားထဲမှာသူနဲ့တင့်တော်မယ်အားစည်းလို့ပါတော့အဆက်မပြတ်မိဝဲလိုက်ရင်ဒေါန်တော်မီချမ်းမာတဲ့လူတယောက်ဖြစ်လာမှာပါโอเคကျွန်တော်ခွင့်ပြုဟုတ်ကဲ့အဲ့မနေ့ကညိုနေစာရဲ့တပ်ပုံကောင်းကောင်းလေးတူဆောင်မမေကမျိုးနေတာပြီသုံးသွားတဲ့သမီးမမီရဲ့ဒုမဝင်ဝင်မတ်တီတာရဲ့မောင်တပည့်မိတ်ဆွေမန္တလေးကတတိယဦးတီစာရဲ့တူဦးတီတော်သားနိုင်ငံခြားပြန်လာတာသိမကြသေးဘူးခင်ဗျာလည်းမတ်တီတာရဲ့မောင်ကိုလည်းပြောတယ်တူဦးတီတော်သားလို့လည်းပြောတယ်လူကြီးလည်းဖေဖေစကားပြောတာလောသွားတယ်ကိုဒီစားလို့လင်မင်းကအသက်တော်တော်ကြီးတဲ့အထိသားသမီးမေရလို့အဲ့ဒီမတ်တီတာကိုအရင်မွေးစားတာအဲ့မတ်တီတာရောက်လာပြီးမှမျိုးနေစာကိုကိုဝင်ရဒါပေမဲ့သူတို့တွေကမောင်နှမရင်းနေတဲ့ပို့ပြီးတော့ချစ်ကြတယ်လူပေါ်ကတော့မစိုးပါဘူးဖေဖေပညာရေးချင်းရောစိတ်သဘောထားပါပြောစရာမလိုလို့သမီးကိုဖေဖေသမက်လောင်းဖြစ်ပြတာပေါ့သမီးရဲ့မိတတလုံးလက်တွဲသွားရမယ်အိမ်တော်ဘက်ကိုဓာတ်ပုံလေးကြည့်ုံနဲ့တော့မရွေးချယ်ဘူးပြေဒါဆိုကောင်းပြီသမီးလူချင်းတွေ့ပြီးတော့အကဲခတ်လို့ရအောင်ပြေပြေစီစဉ်ပေးမယ်ဟုတ်လားဟုတ်ပြီကျွန်တော်ကဒီလောက်ကိုဘယ်နှစ်ရက်တော့လုံနေအောင်ပါလဲအမေနင်းစဲလဲအောင်ပြီးပြီမလားတနေ့ကိုလွတ်အားက300နဲ့ငါငကဖိုးကြည့်အောင်ဘယ်နည်းလုပ်ရမလဲဆိုတာကိုဘသားကိုတက်ကြည့်ပေါ့
ားလေးမောင်တူရမင်းကြည့်ရတာလေဆင်ခွဲလို့ပြန်မန်းနေတာလည်းမသိဘူးဆက်မူးနေတယ်လို့ပဲအဲ့ဒါအမေအတွက်ကျွန်တော်ချစ်တဲ့အမေအတွက်စကားတန်နေတိတ်ဆိတ်သွားတယ်အမေရဲ့ရည်ရွယ်လေးတစ်ပတ်အတန်တွေပြန်ဝေစီလာအမေကိုချစ်တော့အမေကိုမျက်နှိုးတော့အမေကိုထောက်ရကူးကွယ်တော့တာလာရွှေသွေးသူရာလေးရဲ့ဘေးဆက်မှုတွေပါမင်းရဲ့ဘေးဆက်မှုတွေဘေးဆက်မှုမသားလေးကောင်းကြီးပြောနေတာလားအပြောကြီးကောင်းနေတာလားပြောကောင်းတာလည်းမဟုတ်ဘူး။အော်အကောင်းကြီးကလည်းမဟုတ်ပါဘူး။ဒီချက်တွေပူနေတာ။ကောင်းကိုရဲ့လားအင်းကြီးကလည်းဒီလိုမျိုးကြောင့်ချက်တွေပူနိုင်နေတာ။ဒါကြိတ်ဘောကတော့ဘောကတော့နေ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 တော့ပဲ။ဘောကတော့မဲ့ပါမလို့ဆက်တော့ဘောကတော့ကောင်းလေးစားကြောင်းနေသိတယ်ဒီမှာရောင်းမင်းစစ်ထွက်တယ်။ဒါမှသွားပြီ။ကြော်ပြက်ကတော့မရှိဘူး။ရောင်းမင်း။ဒါ။ဒီလိုမိန်းကလေးတော့ပြောတာ။ဟမ်။ဘူး။ဟဲ့တော့။ချင်းနောင်းကိုတော့ပြတာ။ငါလည်းချင်းနောင်းကိုလူရိုက်တာ။ဟေး။ဟာ။အားလုံးပါ။ကြောက်တာငါ။ကြောက်တာ။ตัวเนี่ยโดนด่ามาตัวเนี่ยตัวเนี่ยอลุงก็นี่ซ้อๆเปลี่ยนแล้วไม่ชอบนะโอเคมองมองจิกูเฮ้ยซะนี่ดูตัวเปลี่ยนแล้วนี่กูเนี่ยกูว่าดิฉันเนี่ยซ้อเคยอ่ะแหละชอบเยอะกว่าเมนูเนี่ยไม่ถูกอ่ะจ้าโหว่าล่ะดูมั้ยดูดิตาขอเลยอ๋อตีตาตั้วขอเลยมาเลยตาเยตรูตาลองสรแล้วตะแตเยชินน่ะจิกามาบ่มองเนี่ยမောင်ရည်ရတချောဆိုတော့ပပမြင်သဘောကျမှာလားပပမြင်ကိုလက်မထလို့မဖြစ်ဘူးမမဆက်ထလိုက်ပါလေးလေးရာဒါမှစင်းနေအလေးလေးပြောင်းရမှာပေါ့ခွေးမာလေးသူ့ကိုရအောင်မယ်လီလီယာမိမယူပြရမှာကြာကဲမောင်လေးအောက်မှာလည်းအဲ့စင်ကြီးစောင်းမယ်ကြောက်ရအောင်နော်等等တပည့်တို့လူငယ်ချင်းအခုရွယ်ရောက်မှပြန်တွေ့လို့မမေ့ကြဘူးလေတပည့်တို့မနိုင်မှနေတော့ဆိုစီအစားပဲအဲ့လေအန်ဒီလေးကလာရယ်နော်လီလေးတော့ပြောတတ်ဘူးတမီးကတော့မြင်မြင်ချင်းချစ်သွားပြီဟုတ်တော့ခေးစီစီအောင်တော်တော်ပြောင်းလဲသွားပြီဗျာဒီခေတ်ကကျုပ်တို့ယောက်ျားတွေဘိုင်းကောင်းကြောက်ပြီးနေခေတ်မြို့နေသားကြီးရတာတော့အင်းကြီးရတယ်နော်မြို့နေသားဘာမှမရောအခါလာတော့ဟုတ်ကဲ့နတ်ပါပါရှာနေကောင်းတယ်နော်ကောင်းပါတယ်ပါပါမြေတထဘုတ်ကိစ္စဖြစ်ပါမလားခမောင်ချက်လုံးလို့လောကမှာမဖြစ်ဘူးဆိုတော့ဘာမှမရှိဘူးကောင်ပါပါတထဖြစ်အောင်တထတထကျွန်တော်နားလဲပါတယ်ရောက်ခမရဲ့သေးတန်းသာအရာဒီကောင်လက်ထပ်ပြီးတော့အသက်ဆက်ဆက်နေပြီမှာအဆက်ကွယ်အားလုံးဒီကောင်ရောက်ပါတယ်နော်ဝိဇာတမီးနဲ့ပတ်သက်ပြီးမှတော်ရတဲ့သမတ်ဆိုပြီးဘာခံစားခွင့်မှမပေးခဲ့တဲ့ရောက်ခမကြီးကောင်းကောင်းပြညာပေးရမယ်သူမပေးချင်တဲ့အမွေပစ္စည်းတွေသူတားလက်ထဲရောက်ပါစာချုပ်စာရတယ်ကျွန်တော်အသာလေးထွက်ယူလိုက်
เฮ้ยชินไหนก่อนดิกว่าดิกว่าไม่ชินไหนดิอ้าวมางาดีขอละล่ะเมย์ดิกว่างาตองอารมณ์เมย์อยู่มาบ่กว่าฮะเนี่ยโหเน่รัวงาเว้ยชินน่ะดิกว่าอู้งามาไม่ชื่อหรอกกုတ်ยี่เฮ้ยงามาเลยไม่ชื่อหรอกนี่เลยเอ๊ะตะล้อไปแล้วมาเฮ้ยไม่ชื่อหรอกว่าชมมาถ่ํามาเนี่ยอีอีซิซิหนีจ้าว่ะ แม่ไม่มีล่ะเว้ยจ้ะจุกกับจุกกับบ่าวไม่มีอ่ะแม่อมี้โจกกับป้าป่าวรีเนี่ยตุ๋นเลยหลุเปล่าอ่ะสกาเปาะกุญญาเลยชี้เสียไอ้ชินป้าป่าวรีอยู่หลอล่ะเนี่ยเนาะไม่เห็นมุกบ่ครับทําไมอมี้อ่ะตึกละรอป้าป่าวรีเนี่ยตุ๋นนี่ล่ะอะมะเลเลยคู่ดอแล้วตั่นนี่ไล่ตากุญญูนี่ซะเอ๊ะจ้ะอะกะลุเอ๋มิ้วรีอ่ะอณีซาเต็มมาจิซะตุ๋นรีอ่ะคู่ละดิยีเสียดิไอ้เว้ยเปียงนี่
ไอ้แม่แกอู้กูนี่ก็ไม่ได้อยากหรอกเปี่ยวเลยอ่ะกูมาพี่อ่ะนี่แม่นี่ส่วนกูเจ๋งแล้วกูอโชคเราซวยนี่แล้วกูน้าดีจ้ะตั้วล่ะเลยพี่เจ๋งขึ้นมาก็ตายเองโอเคโอเคเจ๊ซุบอ่ะนี่ก็ไม่ต้องเอาลูกเฉยเลยจะมาลูกเฉยจริงๆจ้องๆไปบ่เนาะโอเคโอเคเจ๋งน่ะ ทำไมอ่ะพี่สิแล้วไม่เอาด้วยทำไมเราไม่รู้จักแล้วกูเจ๊เจ๊ได้ไม่กล้าอ่ะเต็งซะดีกองไก่ซะเย็ดได้อยู่เหมือนกูไม่น้อมเลยล่ะเอาดิดูดีกองกูแคว้พี่ชาจ้ะด้วยเนี่ยดิกองซ้ายนี่ล้าสิขอแกกาเกยกูตาเลยไส้ดิมาดีกาทาพี่ชาบ่ แกไม่เป็นไรสักหรอดีฮ่าตัวยาไม่เป็นไรเนี่ยเลยเอ็งกันน่ารู้สบายรู้เรื่องวันใหญ่ลูกกองที่วิจารณ์น้าวินาดูเลยเฮ้ยไม่เอ็งเปลี่ยนมาเอ็งมาเป็นดูเรื่องฮ่าเฮ้ยตัวยาไม่เอ็งไม่ใช่อย่างว่ากว่าจะน้องไม่อยากเตะวิเวฮ่าตัววิเสียบมีดองเนี่ยดูเลย แม่ไม่เตะได้บ่กูกว่าแม่ไม่บ่ใส่ซุโลเปาะราซุราย้ายด่าแน่ดอกนี่ส่งมาเลยลูกตบอดาซะมากว่าเฮียเอาดีใจเสร็จตัวนี่ก็ต้องเสร็จแน่นะแล้วก็ยอมให้เปลี่ยนตัวออกมาเนาะนะครับครับตะมี่ถ้ามอมยูนี่ซะแม่เบี้ยนี่บ่รู้ปาลาละเด้กว่าอะไรตะมาต้องอย่างละเทียเสร็จได้ล่ะ เอ็งอะจังตะมี้อยู่เลยเปเปเตี่ยวเทอะเปลี่ยนมันลุกขึ้นอืมเปเปอ่ะดาซูเองเนี่ยเตี่ยวต้องแจ่นลงเนี่ยไอ้เงินเนี่ยต้องกองอูมินิวัดตึงปอกตัวล่ะตอดีตะมี้เอตะมี้อ่ะเปเปเต็มไปถ่าได้ปัญญาเลยมีเบี้ยอยู่ถึงเลยแค่เนี่ยตะมี้ยอกจ้าลิรินเนี่ยโทเจ็ดยันผิดตาแล้วตะเป็นล้มอ่ะมันแจ่นอืมตะมี้อ่ะบ่ดูเรเนี่ยต้อยยันผิดเลยโหลแล้วเปเป ลูกตะมี้อ่ะเวหมองมิ้วนี่จ้ะเลยตะมาต้องแล้วเสียเกเกล่ะซูบาเปียอู้เลยอ่ะแหละตู้ตีๆจะจี้ตะมาตีๆเจ้าๆจี้ตะมาอ่างะตะมี้งานนี่ได้ตื่นเลยอุษาบาทุๆๆจี้เลยเสียรู้มาแล้วกว่าไอ้ล่ะเวอู้เลยไอ้ล่ะเวลูเรียชี้นี่บาเลี้ยงเนี่ยไม่ติจี้นี่บาเลี้ยงเนี่ยไม่เมียญอู้เปียกูตะมี้อู้จี้ตะคาเมียนรู้อยู่เน แต่มันไม่ไหนหรอกกูพูดท่าหน้านี่เนี่ยนะลีใต้เนาะปิ่วเล้ตั้วมะล่ะลูกเทียนหลอกตวยเลียปี้ผิดเดกูคันนานี่ยองจีเล้ที่อยู่เนี่ยอี้เปาะตั้วมะแต่นูเนี่ยช้อมวยเดพ่อพยองลูกเปาะพยองเนี่ยอตาเยอะห่าฤดูป่ายสั่นท้าเดลูลูรอมะเทียนโควิเซียนน่ะนะตุซีตาล่ะตุนันนาล่ะ ตุ้มมาลาลาลูกเทียนหลอกหล่ะปู้เยตะมีอ่ะเฮ้ยก่อนเฮ้ยก่อนเนียวๆเมี้ยอะเลตะมาต้องหยอกจองเปียวมาล่ะงาเตี่ยวลงชื่อทาพี่แล้วงาตะมีอยู่ยีซะกาเปียวมาโอ้เปเปอ่ะแหละเลตะมาฤาจองมาเปียวมาบ่อูลีอ่ะอูลีตะมีหลูเต็มมวยนูเนี่ยเนี่ยเมงกะลีเดียวกว่าจนเราจ้าๆยะๆยอกจ้าลีเดียวอะเลตะมาฤาละกันนี่บ่รู้ลูกเกยไหนมาเลยตู้จนเราเคลาแก่ล่ะ เอาเด็กไปคุณยูนี่สานะด้วยลูกตาบ่พี่หมอสรุปเลยใช่ไม่ฟังเนี่ยก็มีอ่ะสกามเสร็จบะนานๆทุบเลยอ้าปูดาบ่แลปูดาเปียปูดาอ๋อบะโลกองแล้วกว่าโหเนี่ยเราอ่ะเมนเลยงาตะมี้โกปี้เนี่ยเป็ดเด้กูงาอยู่เนื้อปูเนี่ยล้อมหยังมีอ่ะปูกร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 ก
ေအော်ဒီလိုပါအိမ်မားလေပြဿနာနည်းနည်းရှိနေလို့ပြန်ခတ်နေတာပါပို့ခတ်တာကျွန်တော်မှတခြားသွားเสียနေရလဲမရှိဘူးဖြစ်ဒါမြအခက်လို့လို့ကွာဒီမှာပဲခဏหนีလိုက်ပေါ့ကွာဟိုမှာတွေ့လားအဲ့ဒါအဲ့ဒါစောပြီးတော့လေဒီရင်ကတခြားအိမ်မှာမဟုတ်တာကိုရောက်ခမလာအောင်ဟုတ်ကဲ့ပါဖေဖေ哦哦
ี่เราก็ไม่ได้ตีดอกมาไงเอ๊ะบาดดูมีตีบาดเลยยี่เลยมีตีบาดยี่เลยยี่เลยมั้งยี่เลยตอนนั้นเขาก็มีเล่าดอกเต่าในเมสวาตมีตีบาดเลยยี่เลยมีหุ่นเว้ยเลยอะตมีบาดยี่เลยมีนี่เลยไม่แค่จีใส่เนี่ยกระงกระไรลูกบินยอมีดาวายีเลยนี่เอ๊ะคลีเอ็มมูนี่มึงเนี่ยมัวอ่ะใช่ปะชินี่อะไรดีมูจ่ายเองเร็วพี่โอ้ห้ามไม่ยอมเลยลูกสาวนี่ละตาเสียร่างไม่ดีมาละวิธีนี้ก็ดูได้เบ้ไอ้ลูกดีลูกพูดได้มาหรอเบ้แต่แม่ตมีเอ๊ะตมีคุณลูกเดียวหรอมีบ้าหมดที่อะไรติกูเองก็เลยแต่ไร้สาเลยแต่ไร้กูเป็นโลดีโลเป็นโลซาดีมาไม่ได้หรอกไม่ได้กูตัวใหญ่ตัวเนี่ยตัวเราหอกนี่ล่ะเลยตัวเนี่ยเอาจะทางงาไปเลยเนี่ยแม่น้องดีตัวเนี่ยก็ไม่มีตาเก่งงานน้าอยากจะไข่ใจก้าวมาก้าวไหนเขาเลยคนจะรออะไรเส้นยิ่งเนี่ยคนอยู่ตัวเลยปกติอุ้งเส้นเลยลูกยังจะลาไปตัวเลยเฮ้เส้นที่เขาอยู่อะมาละตัวตางามุชสวยไปจิมาบอกยังงาบยังงาบเลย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 กูลงกูบอกเลยยามมองมาเลยเนาะเจ้าขมายเนี่ยจะมาอยากจะเจอจุลุจุลอ่ะชิมาแม่แม่อ่ะโอ้ยยังก็ชิเลยกูมีนี่จ้าเช่นจะเข้าอยู่ด้านเนี่ยกูเข้าอยู่ด้านแม่มาไม่จูเช่นกูมีนี่จ้ามาเข้าอยู่ละมาได้ด้วยเนาะจะนอนมีนี่จ้าเข้าอยู่ละမျိုးနေစားနဲ့ရုပ်ချင်းခွဲမရအောင်တူတယ်။မွာကြီးကိုမျိုးတေစားလို့ပြောမလို့လား။တော်ပါတော့ကိုမျိုးနေစားရဲ့။ကျမကိုလည်းကုသကတော့ပပောက်ရီနဲ့နှိုင်းလို့နှိုင်း။တကြမင်းကတော့သူ့စားတာနဲ့တူတယ်လို့ပြောလို့ပြော။ရှင်ရလေးပလီစီချောင်းချက်သိပြောတတ်တာပဲ။ဒါပေမဲ့အိမ်မှာတွေ့ခဲ့တဲ့ငါပုံစံထက်အခုရှင်းပုံစံအောင်ကျမကိုတော့ကြားတယ်။ပပောက်စတူရဲ့နေကလေးကကျွန်တော်အပျော်အပြည့်ရှိစရာတွေကြီးပဲပြောခဲ့နေတယ်။ဒါပေမဲ့အခုကျွန်တော်ရင်ထဲမှာတကယ်ရှိနေတယ်။ဒီနဲ့ပတ်ကံနဲ့တစ္ဆာစကားတခုကိုကျွန်တော်ပြောပြရစီပါဗျာ။ပပောက်စားခဲ့တဲ့အချိန်ကကျွန်တော်တကယ်ချစ်တော်နေတယ်။ကျွန်တော်ပါရတော့Yeah.
တီစိတ်냐ကြောင့်ဟိုချစ်ခဲဆွေရောက်တဲ့ချိန်နဲ့ချင်းများဒူဒူဝေးပွားအချစ်တို့နဲ့ကဘာငယ်လေးအားငါသမီးကိုဒီလိုកောင်းမျိုးနဲ့ပေးစားရင်တော့ရင်လေးစရာပဲချစ်လို့ပါပပရေကဲကိုတရားလိုက်သူအကူကပါလိုက်ဆိုတော့ติสาสกาลีนี่นูเนี่ยกูตุยาบัวสะไตปองญาบูติสาซื้อจ๋าเลยนี่นูกูนี่เนี่ยปองอาวุธด้วยกูติสาซื้อมาเลยถ้าอย่างงี้กูอ่ะนูนูทุ่งเลยสิโอ้บัวญาญาชอบเปียวมีเนี่ยนี่นูกูตุยาทุ่งเลยนี่นูฉิบาเลยถ้าสวยนี่นูไต่ไปได้ไต่ไล่สิฉิบยาမင်းနဲ့နေလို့ဒီဘက်ထွက်လာတယ်မလိုက်လားဘာပြောလဲဆိုအမင်းလာအောင်မလိုက်ရပါဘူးဘောဘူးတော့အကိုလိမ္မာနေအောင်လာမဖြတ်စီတယ်အကိုလည်းလိုက်မတော့ပါဘူးဟေးဟောကိုဘူးတို့ဟိုကြုံရင်ကျွန်တော်တို့အားကြီးလေးပါလို့ပြောပြပြနေတော့နော်ကြားတော့မိုးစုပ်ကွာငောက်ကိုဘူးတို့လေလိမ္မာအောင်နေမကဘူးရှင်လဲရှင်သွားပြီအထိန်ကောင်းတယ်
ရော့အားလေးအန်ရဲ့ကင်းအောင်မင်းနဲ့အချိန်မီပြီးရှင်နေစီပြီးအောင်အဲ့ငါကြီးကပြထားလိုက်ပါနော်မင်းကိုမွေးနေ့လက်ဆောင်ပေးတယ်လို့သဘောထားလိုက်ဟာကိုကကျွန်တော်ဝင်ယူတည်ပြီးတည်နေမွေးနေ့တော့နောက်လိုက်ကမှ25လေးပြီးဟုတ်ငါနဲ့တော့တင်းနေနေလို့စပါမှာမသိဘူး။ဒီနေ့နေ့ဒီနေ့တော့ကဲ Hello. အော်မောင်ကောင်ဖြစ်လား?ဝိုင်းနေကောင်းပါလေ။ဟောဒီမှာမင်းရောက်ပါညိုနေစားလဲဒီအိမ်ကိုရောက်နေတယ်ကွာ။ဟာညိုနေစားဦးလေးစီရောက်နေတယ်။ခမ ्या ဘယ်သူနဲ့မဘာကြတာမှဖြစ်ပါဘူးခမ ्या ။ဟုတ်ကဲ့သူတို့ချင်းချင်းစင်ပြေသွားကြပြီဆိုတော့လေကျွန်တော်တို့ပြောထားတဲ့အတိုင်းစီစဉ်ပေးလိုက်ရော။အသေးပါသေးမပြောတော့ပါဘူး။ပြောတယ်တော့နေပါလိမ့်မယ်။ဟုတ်ကဲ့ကောင်းပါပြီ။ဘာပဲနော်
ထင်လာခဲ့ရတာအကူပစက်ကမိမိကိုလေမြန်မာလေးလူချင်းနဲ့နာနာနဲ့ခေါ်တဲ့ကတခါမှကြားဘူးမိမိဝမ်းသာလိုက်တာကိုခုနေလေမိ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 သိမဲဆိုရင်သိပြောပါပြီခုရဲ့အလုံးခမရလွှဲခိုင်းတဲ့စာချုပ်ကြီးလေမင်းရဆေးရောကဖြစ်နေလို့ငါလွှဲပြောင်းတာဝန်ယူလဲတဲ့သဘောပဲစိတ်ချပါပါဟောရငါရဲ့ရှေ့နေကြီးတဲ့ခိုင်ခိုင်မာမာရေးထားတဲ့စာချုပ်ကြီးဒီရေးရေးတာလည်းမတူလဲကျုံမှာဘာဆေးရောကမှမရှိဘူးတကယ်ဆေးရောကဖြစ်နေတာခမရကိုခမောင်ချေကိုခမောင်ချေမတော်မတရားလောဘတွေတော့မောဟစိတ်ကြီးတစ်ကိုယ်လုံးဖုံလွှမ်းပဲအောက်ဆီဂျင်နေရခင်ဗျာဟောပါမင်းရဗျာဟောဒီမှာမျိုးနေလားမင်းအေးစစ်စစ်လက်မှတ်ထုံးလားအပားအနာခံပြီးမှလက်မှတ်ထုံးမှာတွေ့ဘူစာစိတ်ခင်ဗျာဝင်တာမထားဘူးကျုပ်ခင်ဗျာတော့ဆုံးပါခင်ဗျာအသားမနာချင်ကျုပ်ကဘသူ့ကိုမှညာမှာမဟုတ်ဘူးတော့အများကြီးမပြောချင်ပြောချင်တာတခုပဲဘုကမောင်ချစ်ကအစအန်ဒီကြာလောက်သမားတွေအလုတ်ပေါ်မှာတစ္ဆာရှိရှိနဲ့ကြိုးကြိုးစားစားလောက်ကြ
မိဖို့ကြောင့်လာမှရစ်တီရစ်တီနဲ့လို့ပြီးကျွန်တော်မတင်ကားလို့ဒီလူဖမ်းလာဟဲ့နေမတူလေဖို့ဖို့တူပါမမပြောတယ်မင်းစပိုးဆောင်နားမှာရစ်တီလို့နေတာငတ်လို့တောင်းစားမှုမှာဟဲ့ငါမတိုက်ဆန်းငင်းငေါလာညင်းမနေနဲ့ကိုမျက်နှာလဲကိုပြန်ကြည့်တယ်သမင်းခွန်ရဲ့မစားသေးရဲ့မျက်နှာမျိုးကဲကဲကုကမကြီးခမရတို့လည်းလှုပ်ရှားရှိတာတွားလှုပ်လိုက်တာကျုပ်ဒီတော့နည်းနည်းမေးမြန်းလိုက်အောင်အဒီနေကဘာထင်တော့ထင်ပါကွာမိဒီဟိုတယ်ကဝင်လာပြီလိုက်ချင်မောက်ပေါ့ဘိုးဆိုပြီးဆန်းဆွဲလာဒါတို့ကြီးသူရောင်းမရှိဘူးငါနဲ့ပဲခွဲမဲအောင်တွေ့တတိစင်မျိုးနေစားဘောကွာငါတိမရဘူးပဲတတိတူလုံနေတာငါတော့ဉာဏ်စီလဲကုန်ပါပြီကွာဒီလိုကွာကြော်ရတယ်ကျွန်တော်ကခေါ်ပြရမယ်ဟုတ်ညာဒီကတင်နေပြီချင်ပါအဲ့ဆိုကျွန်တော်လိုက်ပို့ပေးမယ်လေဟုတ်ကဲ့ခမိုင်းလိုက်ခေါ်လို့ဟိုတယ်ပေါ်ရောက်တယ်ဆိုတာဒါမျိုးပေါ့ကွာဆက်အဲ့ဒီကတန်းနေတယ်ဟာဟုတ်ပါဟဲ့ဆိုတော့ကိစ္စဟိုအော်ကြောက်ပါဒါကိုယ့်ရဲ့ပြီလေခုလေးတင်ခန့်လိုက်ဂလိုဘယ်ဖို့တူတဲ့ဟမ်ဂလိုဘယ်ဖို့တူဟုတ်ပါကန်ထရီဘွာဒေါ်လာဆိုပေမဲ့ကဘာနဲ့အမြင်ရေမောင်တန်းပြီးဂလိုဘယ်လိုက်စီးချင်းနဲ့ဝင်ဆက်နေတယ်ဂလိုဘယ်ဖို့တူပါဟုတ်နိုင်ကိစ္စကိုပြောပါဦးစစ်ဆက်ပွဲလုံးမဲ့ရက်ကိုဖဖျက်မင်းနေလို့အဲ့ဒါကိုအဆင်ပြေမဲ့ရက်ကိုလာလေးရပါပါတို့ဘက်ကအစဉ်ပြင်းမဲ့ရပ်ပေါ်လာရွေးလိုက်ပါကိုသဘောတူပါတယ်ဒါဆိုငါမဲ့ Sunday season လိုက်မယ်ဩစစ်ဆက်ပွဲကြရင်ရက်ကလုံးပိုကြီးလည်းလာမယ်နော်ဟာခမရလေဗျာ group ပဲပါဗျာSee you next time.
ံတော့ဖြောင်းဝင်ခင်းတဲ့ကောင်ငါ့ကူမှာလိပ်ပြာမလုံဖြစ်နေရကွာငါမျိုးနေစားမဟုတ်တဲ့အကြောင်းတနေ့မဟုတ်တနေ့သူတို့မလွဲမသွေတိတော့မှာအမှန်ပဲကွာသူကိုယ်တိုင်မသိရင်တော့ငါကိုယ်တိုင်ကဖွင့်ပြောမိမှသိရတယ်ချင်းကြိုင်ငါပွဲတော့အချောင်းဝင်လိုက်တဲ့ကောင်လို့ဝိုင်းပြောကြမှာငါမခံနိုင်ဘူးကိုတို့ဘာမှမဆိုင်ပါဘူးကွာမျိုးနေစားနေရအောင်မင်းအတင်းဝင်တာမှမဟုတ်ပဲသူတို့ဘာသာဇွတ်သွေးကြအဲ့တော့ငါလည်းဘလို့ပဲထင်းနေတာဒါပေမဲ့မျိုးနေစားအိမ်ကိုရောက်တဲ့နေ့မမတီးရနဲ့ဆန်နေလေးတို့ကြည့်ဟာရန်တနာသွားပြီလေကွာဝမ်းနေနေတဲ့သူ့ရဲ့မျက်နှာလည်းအဖိနေကအငြင်းစက်ခံရတယ်။ယုံနေစားရဲ့ဘုရားကမြင်လိုက်ရ။အဲဒါကြောင့်ယုံနေစားကိုကယ်တင်ချင်လို့ခုလူရောက်မှခင်မောင်ချစ်ကိုဆုံးမချင်။ဘာယုံနေစားအကြောင်းဆောင်ရတာ။ဘာဘာမြင်ကိုလိုချင်လို့မဟုတ်ပါဘူးကွာ။တိုင်းမဲ့ဖို့သူကခက်တာငါပပမင်းအသေးပေါက်မတဲ့ချင်းလေးလေဟုတ်တယ်အဲ့ဒီကောင်မလေးနဲ့အကြီးဆိုင်နေတာဖေဖေကိုယ်တိုင်တွေ့ခဲ့တာ။အော်ကျမနှစ်ယောက်ကချစ်သူတွေလေချစ်သူနှစ်ယောက်အကြီးဆိုင်တာစမ်းလာပြီးတော့ကျမချစ်သူနာမည်ကဥလိပြောတဲ့မျိုးလေးစားမဟုတ်ဘူး။သူရအခုသူကနဲ့ကျမနေရလေတရွာနဲ့အတူတူနေခဲ့ကြတဲ့ငေကျွမ်းဆွေလေးဟိုဟိုရုပ်ရှင်ဇလန်းနဲ့ရအတူနဲ့အသက်လို့ပေါ့
ဖေဖေလူမရဖြစ်ပါလိမ့်မယ်ဖေဖေရဲ့နေအောင်အဲ့ဒီကိုသူရနဲ့ညီမလေးနဲ့ကငငယ်တည်းကအတူကြီးပြင်းခဲ့ရဆိုတကယ်လားဟိုဒီရွယ်ရောက်မှသူကရွာကိုလဲပြုတ်လာရင်နဲ့တွေ့ကြရလားယောခက်နေပါပြီငယ်ကျွမ်းဆွေတွေပါဆိုမှအခုသူရမှာအမေလဲရှိတယ်ဒေါ်အေးတင်းနဲ့တရွာထဲမှာအတူတူနေကြမယုံရင်အေးတော်အေးတို့လာမေးကြည့်မမေးတော့ပါဘူးကွယ်ဖေဖေလူမရပဲဖြစ်ပါလိမ့်မယ်စိတ်မဆုံးနဲ့နော်ညီမလေးဖေဖေကအသက်ကြီးလာတော့မျက်စိသိမ့်မကောင်းဘူးကွယ်ဖေဖေပဲမျက်စိမွဲလာလားဇက်ကောကရှုံနေတာလားဆိုတာဟောဒီဓာတ်ပုံပြပြီးတမိကိုလည်းမေးကြည့်ပြီးတော့အမေအခုသူ့ရဲ့ဓာတ်ပုံကဒီလိုဘယ်လိုလုပ်ရောက်နေလဲမမနဲ့လက်ထက်ပဲကိုပြောနေတာပေါ့ကိုတရားမဟုတ်ဒီမှာကျမကိုတော်သူဆိုပြီးရှင်တို့သားဖားနှစ်ယောက်ဆိုမျက်ချမယ်တော့မကြမ်းနဲ့နော်ဒီတဲ့ပုံကလေကိုတရားမှကိုတရားအစ်စ်ကိုတရားမှတက်ရှိနေတာငုတ်တုတ်ကြီးကိုကြံခဲ့တာဘောသမီးလို့လေဓာတ်ပုံတော့လူမတင်ကြပါနဲ့ကိုပုဇာလန်သွားပြီးတော့လူတော့ပွားပေးပါဓာတ်ပုံကိုလည်းသူ့ရဲ့စာရေးလျှောက်သွားတယ်။ညတော့တော့မှမင်းရဲ့လက်ဖက်တုပ်စားမှုကိုနင်းကိုခေါ်ခိုင်းတယ်။နင်းတို့အိမ်မက်ကိုရောက်သေးတယ်။နင်းကိုမတွေ့ဘူး။ဟုတ်တယ်။မင်းညကျမတော်တော်မိုးချုံမှအိမ်ရောက်။ဘယ်ကိုရောက်ခဲ့လဲဆိုတော့သိကြည့်လိုက်။ဆိုပါဦး။ရှင်နဲ့မကြခင်လက်ထက်တော်မယ်။ပပနဲ့ရောက်ခဲ့တာ။ဟုတ်တယ်ရှင်မျိုးနေစားဆိုရယ်နာမည်လေး ਨੇ ကျွန်မမိမကြောက်လက်ထိုက်ကြည့်ကြံစီရဲ့အကြောင်းကျွန်မသိတယ်ဘယ်လိုကြည့်ရလဲအားလုံးအမှန်တော့ကြည့်တော့မဟုတ်မျိုးနေစားဆိုတာကိုယ့်နာမည်လေးနဲ့မဟုတ်ကိုယ့်နာမည်ရှင်အခုကိုယ့်ဒီအချင်းနဲ့ကြိုးရောက်နေကိုယ့်ဘဝနဲ့ကိုယ့်အတိုင်းဝန်ဟာဘယ်သူမှမသိဘူးဘုရားငါသိပါသာသူရဲ့ကောင်ကိုစတင်ကြရတာငါစိတ်ထဲတမျိုးဖြစ်နေတာအခုတော့ကြားနဲ့ပြင်းနေရပြောင်းထားတာကိုဟောကျွန်တော်မလုပ်ဘူးကျွန်တော်မောင်လည်းကြည့်ရလူကောင်းနေတယ်လည်းမဟုတ်ဘူးဘောင်းပါလေပိတ်သက်လူပဲနေဝင်းမကနဲ့မမလာလူမျိုးလူဆက်နဲ့တိုးသွားမယ်ကိုကြီးနာနေလို့အဲ့လိုမလုပ်ပါဘူးမင်းအရောင်မှာတက်တီတွေတော်တော်ကောင်းနေပြီဗါတယ်အစ်ရဆောင်းနေလားမနေ့ကလေးကဒီကောင်မလေးနောက်ကိုနောက်ခံလိုက်မင်းရှိတဲ့နေရာကိုတိလို့ဟောဒီမှာမင်းအိမ်ကဆင်းသွားတော့ငါဝစ်သွားတဲ့အင်းကြီးဘိုးတော်ကြီးအလက်မှာယူလိုက်ကြားရဲကွာနှစ်ယောက်လုံးတော့ခေါ်ခဲ့လာလာလက်ခဲ့ဟာလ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 ာဟယ်လိုဦးအောင်မြိုင်လားခမည်းတမက်လောင်းရဲ့အရှုပ်တော်ဘုံကိုသိချင်ရင်ခမည်းသမီးကိုခေါ်ပြီးအေးဟိုသာလာခဲ့တော့လူလားဆိုတာဒီကောင်ပဲရိုးနေစားနဲ့ရုပ်ချင်းခွဲမရအောင်ပူတော်အခွင့်ကောင်းယူပြီးရိုးနေစားအရောက်လာဆောင်နေတာရိုးနေစားရဲ့အမွေတို့လုံချင်လို့ဒီကောင်ဒီအေးကိုရောက်လာဒီအကြက်ခံလို့ပြီးတော့မယ်အခုချိန်ထိတန်ရရှာနေရောဟုတ်တယ်ဒါပါလေတမောင်လေးအင်းကြီးပဲဒါတွေးနေစောနေတွေးလာမျိုးနေစားအမွေတို့အပိုင်စီးတဲ့လို့လူကိုတတ်ပြီးမင်းမောင်ရောက်လာစောင့်နေတာဟဲ့နာပေါက်ကြီးရယ်ရှောက်ပြောမလို့ဒီမှာအလုံးကျွန်တော်ဝက်ခံကျွန်တော်မျိုးနေစားဟုတ်ကြည့်ပါ
မဲ့သူပြောသူလိုမျိုးနေစားရဲ့ပိုင်ဆိုင်မှုတွေလိုချင်လို့ကြီးအိမ်ကိုရောက်လာတာမဟုတ်ဘူး။အာတတော်ဒီလက်စုပ်လက်ကင်ပြရတယ်တော့ဘေးကလိန်ကျင်နေလို့ပေါ့။အဲ့ရမင်းမျိုးနေစားကိုတတ်ပြီးတော့အလောင်းဘဲမှာဖြောက်ထားတယ်ပြော။ကျွန်တော်သူ့ကိုမှတတ်ခဲ့။ဒါပေမဲ့ခုချိန်လူကြီးရောက်နေရင်တတ်ချင်။အဲ့ဒီကခင်ဗျာဟာတော့ကျတယ်လက်တော်နာတယ်ကွာ။ရပြီ။ဒီကောင်လူသက်သမားပါလို့ဝင်းမခံစက်စက်။ဒီမှာလူတယောက်ကိုကြိုးလက်လုပ်ပြီးဝိုင်းရိုက်ရှင်လို့ပိတ်တော့လူစားလို့နော်။သူ့မှာတကယ်အဖြစ်ရှိတဲ့ချင်းရဲလက်အလိုက်ပေါ့။တယောက်ဥပဒေကခြေရည်နေပဲ။ခုလိုနှိမ့်ဆက်နေကြလုံး။ဟာဒီကောင်လူသက်သမားပါလို့ဝင်းခံစေချင်လို့။ဟာဒီလေသူ့ကောင်ကြီး你那么对呢，把你打了。好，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 နင်းနုမျက်နှာအဝေးစီးပြီးခေါ်လာတာတော့ဘာသေးရဲ့ကိုရဲ့အကိုတတိပြန်ရလာလို့ဟာဆွနေနင်းမတည်ဘူးရောကိုဘိုးချေကိုဘိုးချေပြောတော့နင်းတည်ပြီဆိုဒီကိစ္စကိုပြောရမယ်ဆိုရင်တကယ်ဆက်လာတဲ့ဘုရားဆက်လာအစကဆရာနိုင်ငံသားပြန်လာပြီးကျွန်တော်ခေါ်တဲ့မှာလာကြည့်တဲ့အချိန်ဆရာဘုံအခြေအနေတော့ဖြစ်နေတယ်ဆရာဘုံပေါ်ချက်ကကျွန်တော်လုံးဝခိုင်းနေတယ်အဲ့ဒီတော့လာတဲ့ထောက်တခုတော့ရှိတာပေါ့ကိစ္စမပြီးမချင်းဒီနေမျိုးမင်းအစိတ်တော့မရောက်ဘူးနားလဲလားဟုတ်ကဲ့ပါတိယဆော့ဒါရိုက်တာဆရာခမောင်ချစ်ချက်ကူရဲ့အဲ့ဒီအမွေလူပဲစက်ကားကြီးမှာကျွန်တော်ပါဝင်တိယဆော့လိုက်ရလို့အကယ်ဒမီမရလိုက်ပြန်မယ်တိယဆော့ကလေးတော့မျိုးစုံမျိုးရဲ့ရလိုက်တယ်ပေါ့ဗျာနေငါတတလုံးပြူစုစောက်ရှောက်လာတဲ့ကျေးဇူးတွေကိုမှမထောက်ဘူး။မင်းခွဲလောက်မှာတက်စာမရှိတဲ့ကောင်။ခမောဒီတတနလန့်မထူနိုင်အောင်ဆရာကိုခမောချေအချိန်လုံးမူးရဲ့ဆေးဝါးတွေဝယ်ပေးခဲ့တာဗျ။အားစေပြီဒေါခင်ကြီးဝယ်ပေးတိုက်နေတာ။ဆရာကိုခမောချေဝယ်ပေးတဲ့မူးရဲ့ဆေးဝါးတွေဗျ။အဲ့ဒီတော့ခမောကျွန်တော်ရှင်ရင်အရှင်ဆုံးအားမွေးလိုက်ပါဦးဘယ်နဲ့လဲမွေးရဆေးဝါလုံးဝမတော့နဲ့ကောက်ဆက်သမားရဲ့လက်ဝဲစားအရသာကောက်ရဲ့လားမိကလေးတယောက်ရိုက်တာလားကားရဲ့လို့ကွာကောင်းပါလေအေးစင်းနေတော့
เสียกูไม่รู้นี่จะเอาเสียกูขโมยชิบะตัวเล็กจ้าบ้าดีสาจุดดีกว่าไม่มาดูพูดเลยไม่พูดเลยที่สาจะบอกนั่นมันคือที่กูไม่ได้ยินจังอ่ะที่ต้องมาเลยเพราะมันเชื่อมาเลยพี่น้องนี่เลยสักยูนิซ่าที่ชอบนี่ขณะแรกนี่ไอ้ส่วนเทปเนี่ยที่ยากอยู่ยากอยู่แล้วก็อยู่ที่ยาตัวเซมมาพ้องเพียงอย่างไรกูตัวยาเดียวพูดไม่ตีฟ้าไม่ตีเนี่ยเล่าที่เอาในสักคันยาบีเลยไม่ตีมึงเนาะนี่หนูกูจะคู่ไหมแม่มันได้ผิดไหมกูว่าป้าไม่มาเลยนี่หนูว่ากูตัวยาติดชิดาไปไหนเนี่ยหนูกูตัวยาวเต็มชิดเลยทำไมเนี่ยหนูชิดอ่ะที่ยากูตัวยาหกกูตัวยาเนี่ยหนูชิดอ่ะมั้งยี่มาลีเดียวเลยแม่แต่พูดถ้าพี่อ๋อหกกูตัวยาดูซูเนี่ยหนูเต็มไหนจีน่ะว่าอะไรกันเนี่ยหนูอะพูดอะไรตุ๊ดูเลยแพงขนาดวันละนี่เลยนี่นูซีอาจารย์เฉอะอาซีจ้ะก็มาตติเนี่ยเปี้ยชินี่ว่ะเนนูกูตัวว่ะกูตัวอ่ะ
ကိုတိမဲမဲကနေပြောတာလေကိုခင်မောင်ချစ်လို့ဒီကနေထွက်ပြေးလာတာပါပါအောင်တောင်းပန်ရရှိတယ်ပါပါအောင်တောင်းပန်ခြင်းနဲ့စိတ်ကိုအရန်ဖြစ်နေလို့ရေဆုံးဖုံးဆက်လိုက်ရပါပါကိုမင်းကစီးစပ်ပေါ်ကိုမလာနိုင်တာပါပါအောင်ဆောင်းကားခြင်းမဟုတ်ပါဘူးကိုကမျိုးလေးစားအဆင်ပြေလို့မလာရမနိုင်ပြောရလို့ရှင်ကိုတို့ရကြအောင်စသည်ကစားပါအရန်စိတ်ဆိုးနေတယ်ဒါပေမဲ့ဖြန်းစစားကြည့်တော့ကိုတို့ရကိုမျိုးနေဆိုင်ဖြစ်နေပပပေါ်ဘာခွေးရေးမှမရှိတာတိလာရတယ်အဲ့လိုတိလာရတဲ့မြကိုတို့ရအတွက်စိတ်မကောင်းဖြစ်နေတယ်တကယ်ပြောတာလားပပမင်းပြောစရာဘာအကြောင်းမှမရှိတာဒါဆိုကို့ခွင့်လွှတ်နိုင်တယ်ပေါ့နော်哦姑爹呀你爹是啊心嘛困了呀宝宝姑爹嘛把这里心里了我打开讲爸爸耶咋办呢我明天想给我救下来了王祖呀把这里了行还没有这点忙活吧我爱你等着这里别人呀都好叫我明天背着他来了这么八点那么行这个天的路面啊骗你了啊哎呀没路要了我把这都是枪戏的他不没有你来的少回来吧我还没有对着你来下来呀哎呀明天读的有点早开门接着拍哪我家来啊骗来你呀哎呀有点早我都请你给妈骗没有开门接着接下来有点早大到大别着没得不会洗的嗯要丢下去高马里也杀救的摔片了这边也杀救的要了车也搞多口了 OK有点故障的都快要没压力了那个为难吗故事你怎么样把我屋嘛都看路挺忙的狗狗
ไม่ไปเช่าอีกนะไม่เนี่ยไม่มีอีกอ่ะฮะเออจ้องน่ะไม่เว้ยล่ะใช่มั้ยอย่างโตตัดนี่แหละตึกบันขึ้นจีได้มาจ้องตุนี่แหละกบ้าจีอ่ะสัจจาวราจีเนี่ยสวาจีดีกว่าผิดนี่ล่ะไอ้ล่ะเจ้ากลัวเวไลเซชั่นเนี่ยมาลูลาผิดแต่จ้องแต่ตู้ทอกขันแจ้มมาไม่อยู่เว้ยเนี่ยกูบาตากูนําไปท่า打住！牛你咋？看伢阿奶见你咋？看伢也要把牛你个，看见没？还要你，把你妹都拿到高头拿到呢，躲！你讲我记性没？进不了了，进不了了。
နင်းနုဒီတမိုးကိုရင်ငါ့ကိုလက်ထပ်မဆိုဟာကိုသူရလဲအရင်တော့မသိလို့ပြောတဲ့ဥစ္စာနင်းအခုသိသွားပြီမလားမောင်ကြီးတုတ်သားလေးဒီမှာရှိတယ်ဆိုတော့အခုမမတော့အိမ်ထဲသာဝင်တော့ပါမအေးတယ်ရဲ့အထဲမှာရှိပါတယ်ထားတာနော်ညနေနေလုံးမလာကြည့်ဟမ်အမေကျွန်တော်ကဒီမှာအမေပါမေသိရှိနေတော့တော်တူတယ်မိုင်းจ๋ามาตารุนี่ตารุนี่กูดีแต่เยที่ชิงกวยคว่ําได้แม่คุยเลยจ๋าย่าพี่เนี่ยอ่ะตะอุรงซิงแก่จ๋าดิอมวานี่กูอิ้นนี่บาโหลงเรเน25นี่ลောက်กะกาลันนบีอ่ะอมีเยไอ้กี้တတိလမြန်ရောက်ကပြက်ပြီးရောက်လာခဲ့။ကိုဝင်အရှင်းမနဲ့တတိကတော်အမိအူကြီးနဲ့ပြီးခွာပြီးခဲ့တယ်။ခလေးမွေးပြီးပြီးချင်းပဲတတိဟာရန်ကုန်ကိုပြန်ဖို့အမြန်ကားငှားတော့တာပဲ။နောက်ထပ်ခလေးတယောက်မွေးရအောင်။အဲ့တတိသိမသွားရှာအောင်။အမြန်လေးအဲ့အမွားခလေးနှစ်ယောက်လည်းမြင်ရအောင်။စေးရင်စိတ်မိတ်တယ်ဝင်လာမိတော့တာပဲသားတို့ရဲ့အဲ့ဒီအချိန်မှာမိရလင်းသေးသားဆုံးမဘရာဘဝမျိုးရောက်ပြီးတော့လက်မထမွေးတဲ့ဘောက်တရားလေးကိုမိခုပတ်ထားခဲ့တတိလမြန်နေရောက်ဟာအမိအင်္ဂါပြန်သာသွားရောသူတားလေးချက်ခဲ့တော့လောရှာမသိဘူးမထင်နဲ့မာရေးတင်ကိုယ်တိုင်မွေးထုတ်လိုက်တဲ့အမြင်ရတော့မျိုးနေစားတော့အမြင်မရတာဟာအသက်တော်တော်ကြီးတဲ့အထိခလေးမရခလေးယူယူပြီးတော့မတည်တော့လို့ဝိစားကြရအမီးသွင်းကထွက်ပြီးတော့နေပြန်ကောင်းလာတော့သူမွေးကြတာအမွားနှစ်ယောက်ပါလို့သူ့ယောက်ျားတွေးသမီးလူကိုအကုန်လျှောက်ပြောတော့တာအဲ့ဒါကိုတွေးမိပြီးဒီကိုများဖြစ်နေမှလားကျွန်တော်ခမောက်လာခေါ်လာမှာကြီးသိစစ်တယ်မောင်ကျွန်မလည်းဒီပြင်းမှုတွေကမြေတီစိတ်မလုံးရအောင်ဘာလို့မျိုးတွေ့တောင်းပြီးစီအမေကဘာလို့ဆူဆူရမှာလဲမင်း။ဘာလို့ဘလို့ပဲဖြစ်ဖြစ်။အမေကသားရပြီပဲဟော။
เราเตรียมมาสร้างลูกมาลามาลานะสิบุบีอินเดียนาราเฮาซาเวเตรียมมาเล่มมาตั้วทูโรมีมาดีใจที่มาซาลันอะไรโคเรียกระเดวกองเอาเลยจิมเมตเตอร์เนี่ยอเมย์อเมย์เลยจันโอรุอเมย์บาเวใส่เทมาบ้ามามาทานเนี่ยกูชิดตู้เบียดเถ้าแข็งมีเปลี่ยนลาเรตันนี่ใจ เปลี่ยวชวนแชมป์นี่แหละมีตาลูกพอเลยจนเราดีเศร้าจังเลยอะกูอะไรนี่อ๋อที่กองนี้เนี่ยเช่นนี้ดีกว่าพี่โซนี่มาเว้ย哎呀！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 哎
်